皆さんこんにちは。今日は第35課の文法について習いましょう。1番、聴看機、မဲဆိုရင်ရှင်မဲဆိုရင်ရှင်သူ့ကိုတနည်းအားဖြင့်ဘယ်လိုခေါ်မလဲဆိုရင်ဘာဖောင်လို့လည်းခေါ်လို့ရပါတယ်။聴看機မဲဆိုရင်ရှင်ဂရုဝမ်းမှာဆိုရင်အီလာရနဲ့အလိုင်းပြောင်းပါပေါင်းဂရုဝမ်းဆိုရင်အီလာရနဲ့အလိုင်းပြောင်းပါပေါင်းအီခိမတ်ဆိုရင်အီခေပါအီခိမတ်ဆိုရင်အီခေပါဂရုဒုဆိုရင်ဘတ်ကိုမပြုတ်လဲပါပေါင်းဂရု2ဆိုရင်ဘတ်ကိုမပြုတ်လဲပါပေါင်းဂရု3ဆိုရင်ခီမတ်ဆိုရင်ခုလဲပါရှီမတ်ဆိုရင်စုလဲပါခီမတ်ဆိုရင်ခုလဲပါရှီမတ်ဆိုရင်စုလဲပါဂရု1ဆိုရင်အိုင်လိုင်းနဲ့အေလိုင်းပြောင်းပါပေါင်းအိုင်လိုင်းနဲ့အေလိုင်းပြောင်းပါပေါင်းဂရု2ဆိုရင်ဘတ်ကိုမပြုတ်လဲပါပေါင်းဂရု2ဆိုရင်ဘတ်ကိုမပြုတ်လဲပါပေါင်းဂရု3ဆိုရင်ခီမတ်ဆိုရင်ခုလဲပါရှီမတ်ဆိုရင်စုလဲပါအီရဲ့ချစ်တဲ့မှာဆိုရင်အီကိုပြုတ်ခဲလဲပါပေါင်းစာမှုအီဆိုရင်စာမှုခဲလာပါခါဝါအီဆိုရင်ခါဝါအီခဲလဲပါနားချစ်တဲ့ဆိုရင်နားကိုပြုတ်နာတာပါနားချစ်တဲ့ဆိုရင်နားကိုပြုတ်နာတာပါအီယာနာဆိုရင်အီယာနာလာနောင်ဆိုရင်လည်းနောင်ပေါင်းနာလာဖူယူနာလာအမေနာလာလိုကောင်းမမယ်ဆိုရင်အဲပါလဲပါခုလဲပါစုလဲပါခဲလဲပါနာလာအဲပါလဲပါခုလဲပါစုလဲပါခဲလဲပါနာလာအဲပါလဲပါခုလဲပါစုလဲပါခဲလဲပါနာလာဂရု1ဆိုရင်အိုင်လိုက်နဲ့အိုင်လိုက်ပြောင်းပါပေါင်းဂရု2ဆိုရင်ဘက်ကိုမတ်ပြုတ်လဲပါပေါင်းဂရု3ဆိုရင်ခင်မတ်ဆိုရင်ခုလဲပါရှီမတ်ဆိုရင်စုလဲပါအီရဲ့ချစ်တဲ့ဆိုရင်အီကိုပြုတ်ခဲလဲပါပေါင်းနားချစ်တဲ့ဆိုရင်နားကိုပြုတ်နာလာနောင်ဆိုရင်လည်းနာလာတွေ့ရမယ်အထူးကောင်းမှတ်လေးဆိုရင်အဲပါလဲပါခုလဲပါစုလဲပါခဲလဲပါနာလာနိဗ္ဗာန်လေးမှတ်ထားမှာတော့ပါဟိုတို့ဘိုက်ရင်ပတ်တလောက်ခိုးတို့ကတလောက်ပါဘတ်ကိုမှပါပေါင်းလိုက်ရင်ဘိုက်ရင်မဲဆိုရင်ရင်ဆိုရအတိတ်ပဲမလို့ဘိုက်ရင်ပတ်တလောက်တာပဲလေပါတာပဲလူဟိုတို့ဖူတော့ခုနာတော့စားရင်စားတလောက်ဝါလိုက်မှာဘိုင်းကျော်စုလဲပါစုလူဟိုတော့စုနိနာလိမတ်စာလေးလာရင်လေးလာတော့တော်လာမယ်အာယေစုလဲပါအာယေစုလူဟိုတော့ဤတာခုနာလိမတ်ချင်းချစ်တလောက်နာချင်းရအဲ့လိုမျိုးမှတ်ထားလို့လည်းရပါတယ်ဘာကိုကြောက်ပဲအချိန်ဒီမှာတုံးနေဆိုရင်ဖြစ်နိုင်တဲ့အကြောင်းအရာတွေကိုကိုကကြိုတင်စိတ်ကူးကြည့်ပြောတဲ့အချိန်မှာအဲ့ဒီအကြောင်းအရာကဖြစ်လာနိုင်ခြင်းရှိလားဆိုရင်ဖြစ်လာနိုင်ခြင်းအဲ့ဒီဖြစ်လာနိုင်ခြင်းရှိတဲ့အကြောင်းအရာတွေကိုကိုကကြိုတင်ပြီးစိတ်ကူးပြီးပြောမဲ့အချိန်นี้နောက်မှတဘောဝတရားဖြစ်စင်နေမှာဆိုရင်ဘာကိုတုံးရရင်တာလာစားတော့မဖြစ်နိုင်တဲ့ကိစ္စတွေကိုစိတ်ကူးရင်ပြီးပြောတဲ့အချိန်လုံးဝမဖြစ်နိုင်ဘူးဆိုရင်စိတ်ကူးရင်ပြီးပြောတဲ့အချိန်မှာဆိုရင်တာလာကိုတုံးလို့ရရင်ဟာနေကအတ္တရာခိမီနိုတခိုလိုနေတွန်တဲခိုလိုအတောင်မနေတာရှိမယ်ဆိုရင်မင်းရှိတဲ့နေရာကိုပြန်ပြီးတော့လာမယ်ဒီပါဆလူဟိုအာယီဆလူဟိုတော့ခိုးတို့ကခလိုရှိခုနာလို့ချင်းချက်တော့နောင်တာကနိုင်ချင်းရ